အားလုံးပဲမင်္ဂလာပါယဉ်သော YouTube channel ကနေကြိုဆိုပါရစေဒီတစ်ခါကျတော့ကျွန်တော် thumbnail ကိုဘယ်လိုလုပ်လဲဆိုတာကိုကျွန်တော်လုပ်ပြပါမှာဖြစ်ပါတယ်ပြပါမှာဖြစ်ပါတယ် okay အဲ့ဒီ thumbnail ကဘာ software နဲ့လုပ်လဲဆိုတာကိုလည်းကျွန်တော်ပြပေးပါ okay အဲ့ဒီ software က Canva လို့ခေါ်တဲ့ software တစ်ခုဖြစ်ပါတယ် okay အဲ့ဒါကိုတစ်ခုချင်းစီကျွန်တော်လုပ်ပြပါမယ်ဘယ်လိုလုပ်လဲပြီးတော့ကျွန်တော် YouTube မှာဘယ်လိုတင်လဲဆိုတာကိုအကုန်လုံးစစရရတစ်ခုချင်းစီကျွန်တော်တင်ပြပါမယ် okay ပထမဆုံးနဲ့ကျွန်တော်တို့ထုံးဒီဘူးနေရာမှာ Canva လို့ရိုက်လိုက်မယ် CANVA ပါ canva.com ကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးတော့ကျွန်တော်က thumbnail YouTube thumbnail တော့ထဲမှာဆိုတော့လေကျွန်တော်ဒီမှာ create a design ကိုနှိပ်တယ်နော် create design နဲ့ပြီးကျွန်တော်ဒီမှာ YouTube YouTube နော်ညီမ YouTube channel art မဟုတ်ဘူးကျွန်တော်က thumbnail ဆိုတော့ thumbnail ရွေးလိုက်တယ် okay thumbnail ရွေးတယ် thumbnail ရွေးတယ်ဆိုတော့ရွေးထားတဲ့ရွေးလိုက်ပြီးရွေးထားတော့ကျွန်တော်ပုံတင်ရမယ်ကျွန်တော်ဘာဖြစ်ဆိုတော့ကျွန်တော် topic နဲ့ဒီပုံနဲ့ blog တိကိုက်လေဆိုတော့ဒီ smart up ကျွန်တော်ပြီးပါပြီ smart up နဲ့ကျွန်တော်ပုံလို့မရတော့ဘူးဆိုတော့ကျွန်တော် upload a video image ကိုလုပ်ရမယ်ပြီးဆိုရင်ဒီမှာ device ကနေပြီးတော့ကျွန်တော်ဒီမှာကနေကျွန်တော်ပြန်ဟိုကိုဆွဲရမယ်ကိုကျွန်တော်ဒါ download ဆွဲထားတဲ့ဟာတဲ့ okay ဒါ download ဆွဲတော့ကျွန်တော်ကဒီမှာ open လုပ်လိုက်ပြီးဒီမှာရောက်လာပြီဆိုတော့ကျွန်တော်ကဘာအကြောင်းအရာကိုကျွန်တော်လုံးပါလဲ okay ကျွန်တော်ဘာအကြောင်းအရာကိုလည်းပတ်သက်ပြီးတော့ကျွန်တော်ကဒီ thumbnail လုံးပါလေဆိုတာတော့ okay so ဒီမှာ okay ဒီကြားတွေကျတော့ free တွေရတယ် okay ဒီပုံတွေ free တွေ okay cloud storage ကိုကျွန်တော်ယူလိုက်မယ်ဒီမှာ cloud storage နော် cloud storage နေရာမှာဒီဟာကိုတစ်ခါထည့်လိုက်မယ် okay cloud storage free okay cloud storage ပြီးလို့ဒီမှာနည်းနည်းလောက်ထည့်လိုက်ဗျာcloud storage ဆိုတာဘာလဲပေါ့နော်ဒီမှာ okay ဒီ cloud storage ဆိုတဲ့နေရာမှာဒါက thumbnail လုပ်ရနေပေါ့နော် okay thumbnail လုပ်ရနေဖိတ်တော့မလိုက်ဘူးဗျနော်ဆိုတော့ဒီမှာဒီ view ဘယ်မှာထည့်ရင်ကောင်းမလဲ okay ဒီမှာထည့်ပါနော် thumbnail ဆိုတော့ဒီ view ဒီမှာထည့်လိုက်ပေါ့နော်ဆိုတော့ဒီ devil မှာလည်းတစ်ခါကြာရင်ကျွန်တော်တို့က HD ဖြစ်ရင်ပိုကောင်းတယ်ဗျ HD ဖြစ်ရင်ကဒီကျွန်တော် YouTube မှာပို့ပြီးတော့rank တွေရှာလို့တွေ့တာပေါ့နော်ဟုတ်ကဲ့ဘာလို့ကျွန်တော်ဘယ်လိုရေးမလဲဆိုတော့ဒါကျွန်တော်ထုံးတဲ့ဒီမှာဒီဟာပုံမြင်ဘယ်လိုရေးကြလဲပေါ့နော်အဲ့ဒါကိုကျွန်တော်ကြည့်ရမယ်ကြည့်ပြီးတော့ဒီတစ်ခါကျရင်ကျွန်တော်ရေးပြတာပေါ့လေဒီစာပေါ်မှာမူတည်ပြီးတော့ရေးတာပို့ပြီးတော့အရေးကြီးတစ်ခါကျကိုကရေးလိုက်တော့ရေးပြီးတော့ဒီစာပေါ်မှာမကြည့်ဘူးเนาะအသိစိတ်ဝင်စားလို့ဆိုရင်ဒီပုံမှန်စိတ်ဝင်ပုံမြင်လည်းကြည့်မှာမဟုတ်ဘူးဟုတ်လားအဲဆိုတော့ကျွန်တော်တို့ဗီဒီယိုဒီပုံမြင်ဘယ်လိုတင်လဲဆိုတာကလည်းမတူတော့လေကိုမှလည်းတခြားပုံစံနေတယ်ပေါ့ဒါပေမဲ့ဒီဟာတွေ free ရတယ်ဆိုတော့ကျွန်တော်ပြမယ်ဒီတခြား free ရတဲ့နေရာတွေအများကြီးရှိတယ်ဗျာ okay ဆိုတော့ဒီမှာဒီဟာကသူကလက်ပြလိုက်ပေါ့နော် okay ဒီမှာ free ရတယ်ဆိုတော့သူကဒီမှာလက်နဲ့လုံးလိုက်ပြီဆိုတော့ okay လက်နဲ့ပြထားတယ်ပေါ့နော် free ရတယ်ဆိုတာကိုပြီးကျွန်တော်ဒီမှာနည်းနည်းချလိုက်မယ် okay မြန်မာလိုလေနည်းနည်းလောက်ရမယ်ဆိုတော့သူကokay ဒါကြတော့ tablet တော့ဗာလဲကုန်ရတယ်ဆိုတော့ကျွန်တော်ဒီမှာစာရေးရင်ပြစာမဲ့ text ကိုပါမယ် text ကိုပါမယ်နော်ပြီးလို့ရှိရင်ဒီမှာ style တွေပေါ့ okay ဒီဟာနှိပ်ကြည့်လိုက်မယ် oh ဒါ premium pro တွေ့ရတာ okay pro ကျွန်တော်မသုံးဘူးကျွန်တော်ပတ်စံပြီးအလကားပဲသုံးမယ်အလကားဆိုတော့ကျွန်တော်အလကားပတ်စံဝယ်ရတယ်ကျွန်တော်ပတ်စံမရှိဘူးပြနော် okay ဒါဆိုကျွန်တော်ဒီအစားဆိုတော့ competition ကိုနှိပ်လိုက်တယ် competition နဲ့နှိပ်ပြီးပြီဆိုဒီမှာစာပေါ်လာလိမ့်မယ်လားဒီမှာစာပေါ်လာလိမ့်မယ် come on နှိပ်လိုက်ပြီစာ okay ပေါ်လာလိမ့်မယ်okay ပေါ်လာပြီเนาะဒီမှာပေါ်လာပြီဆိုတော့ကျွန်တော်ဒီမှာနှိပ်အောင်ပြเนาะမြန်မာအင်္ဂလိပ်နဲ့နှိပ်လိုက်ရင်ပထမဆုံးfree file sharing and cloud storage ပေါ့နော် storage okay storage ဒီဟာကိုကျွန်တော်ကအကြီးနေနေလောက်လောက်အဲ့ဒါခါကျရင်လေဟိုစာကုန်မတွေးရဘူးလားဖုန်းမှာတွေးရတဲ့ဟိုပုံစံမျိုးလုပ်ပြရမယ်တခါကျရင်ကျွန်တော်တို့ကစာကို fill လိုက်တယ်ဗျာ fill လိုက်ဆိုရင်ကျွန်တော်ဖုန်းမှာမတွေးရဘူးဖုန်းမှာမတွေးရအောင်ဆိုတော့အဲ့ဒါဒီစာဖတ်တဲ့လူတွေပေါ့နော်ဒီဟာတွေအတွက်အနေနဲ့အကျုံးပြပေါ့နော် free file store sharing and cloud store အဲ့ဒါကိုမြန်မာလို့ကျွန်တော်အနေနဲ့ဒီမှာကြာရင်ကျွန်တော်ကအယောင်တွေပေါ့နော်အယောင်တွေပုံလို့ရတယ်ဒီမှာအယောင်တွေ okay ဒီမှာအယောင်တွေ come on ဒီမှာအယောင်တွေပုံလို့ရတယ်ကိုကဘာအယောင်ပုံလဲပေါ့နော်okay free storage ဆိုတော့ဒီမှာပြီးရင်ဒီဟာ
okay that is me okay got it so đi hà của giá bị rồi lấy thì nó cũng tụi cho miền mà luôn phía tham pi mẹ rồi tụi miền mà luôn xa lấy giá mà hết rồi miền mà rồi bây giờ giá mà lấy nên luôn nhà xây quanh ra để xa để bọn nó ok số bao giờ đi hà của nên là mẹ cross ok xa miền mà ra giá mà rồi miền mà ra nên xa piang lại mẹ piang bị đó freeze rồi khám mẹ bảo cái nó khám mẹ con dung khame sa ne chi ba no sa ne pe la ok con de ne chi ni pe de con dung khame ba la phải phình đấy phải phình đấy software ba no anh hiểu rồi ok phình de software rồi nó phải software rồi mà cho nó English được lại mấy account dùng khame file phình đấy software ok software thì họ có mà luôn thì mình nên thế lại đấy nên miền nhau rồi nó thì họ đi nên bỏ ra lại so đó thì họ có thể book dia cho nên sẽ bị vấn đề là ok dia ok vì lúc xin đi sao đi bỏ nên tâm đi bỏ nên tâm ok cũng như là mình what nó dia vì lúc xin đi bỏ ok oh come on sao này show anh là đã có voting chưa lại voting chỉ lại mà cho nó cái là đi mình lâu rồi thì mà và lâu rồi phong này đi cho nó phong thu chợ phong này mà mía là phong này thì cho nó mía mà này mà phong này lùi mía rồi thì phong này chỉ là cho nó cái rồi tôi lại xem phim lâu bây giờ đấy cho nó cái tờ computer này phong này lùi ok đã sẽ spot này xem phim vào nó đã xem phim vào rồi ok xem phim vào ví dụ cho nó đi hago download lo ba me download ok download video đi mà download lo ba ok super pivabi how to make it thumbnail ok pv rồi pivabi rồi cho nó thay lại pi cho nó save lo me pi lúc này cho nó đi mà group go game mà cho nó mà xí đấy đi mà thumbnail mà mai về đi mình everything you need to work hard và lấy vậy nó ok đi mà upload a thumbnail của plus này mà thấy mà nếu như đâu cũng nói cho nó download suy ra hago đi mà ok đây là cái biển thêm open file bây giờ ta pv đã cái giờ pv form cho tv ok sẽ cha hàng đã ok đã cho đi lâu rồi đấy ta form nếu thế để bùng ra form nếu lâu để bùng ra ok bây giờ chỉ cho nó cái next upload gone bị vào việc ok thank you for watching if you like take a look channel về rồi cho nó YouTube channel của subscribe lúc với bà lúc chỉ số tiền bà đấy cho nó tại vì mấy nhà rồi nên xin em cho nó share và share bà đấy cho nó person béo mà nhiều just cho nó cùng nhìn với bà subscribe lúc với bà like and share thank you chỉ số tiền bà đấy